စိတ်မကူနဲ့အခုလိုမျိုးမဟုတ်ပွေမဲလို့တွေ့မထင်ခဲ့တို့တငယ်ချင်းကပြောတယ်မောင်ကောင်းမလေးတယောက်နဲ့ဇလန်လေးတွေထွင်တဲ့ကွယ်ချစ်ရဆုံးမောင်ရဲ့အနိုင်ယူတဲ့သဘောလားကွယ်တို့ရင်တဲ့နမ်းလေးကွယ်ရတော့တခြားလူ